မြမုံမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောအမျိုးသားနေ့မြန်မာနိုင်ငံ၏နေတူးနေမြန်များတွင်အမျိုးသားနေ့သည်လည်းနေတူးနေမြန်အဖြစ်ပါဝင်ပါသည်ကျုံပညာရေးလုံးရှိကျုံပညာရေးလုံးရှိကျုံပညာရေးလုံးရှိရင်းအမျိုးသားနေသည်ကနေချက်အင်္ဂလိပ်တို့၏လောက်တွင်ပညာသင်ကြားနေကြသည့်တက္ကသိုလ်ကျောင်းသားများကကျုံပညာရေးစနစ်ကိုစန့်ကျင်တော်လှန်တပိတ်မှောက်ရာမှဖြစ်ပေါ်လာရခြင်းဖြစ်ပေသည်မြန်မာနိုင်ငံတွင်1920ခုနှစ်အထိတက္ကသိုလ်ဟူ၍မရှိခဲ့ကြအိန္ဒိယနိုင်ငံရှိကလကတာတက္ကသိုလ်၏လက်အောက်ခံအဖြစ်ဖွင့်လှစ်ထားသောကောလိပ်များအဆင့်မြင့်ရန်ကုန်ကောလိပ်နှင့်ယုဒတန်ဂျက်ဆင်ကောလိပ်တို့သာရှိသေး၏ကျုပ်တို့မြန်မာနိုင်ငံမှာတက္ကသိုလ်မရှိသေးဘူးဗျဒါဟာမြန်မာလူငယ်တွေရဲ့ပညာရေးကိုချိုးနှိမ်ထားတာပဲဟုတ်တယ်ကျုပ်တို့နိုင်ငံမှာပညာရေးအမြင့်ဆုံးအကြောင်းဖြစ်ကောလိပ်ပဲရှိတယ်တက္ကသိုလ်ရဲ့လို့မရှိဘူးတက္ကသိုလ်တက်ချင်လို့ကောလိပ်အောင်ပြီးတဲ့နောက်အိန္ဒိယတို့အင်္ဂလန်တို့မှာသွားတက်မှရတယ်နိုင်ငံခြားတက္ကသိုလ်မှာသွားတက်ရမှာဆိုတော့ပတ်စံတအားချမ်းသာတဲ့သူတွေရဲ့သားသမီးတွေပဲတက်နိုင်မှာအဲ့ဒါလို့ဆိုတော့မြန်မာလူငယ်များစုဟာတက္ကသိုလ်ပညာကိုသင်ယူခွင့်မရတော့ဘူးပေါ့ဒါပေါ့အဲ့ဒါဆိုဘယ်လိုလုပ်ကြမလဲကျုပ်တို့နိုင်ငံမှာတက္ကသိုလ်ဖွင့်ပေးဖို့အင်္ဂလိပ်အစိုးရကိုတောင်းဆိုရမှာပေါ့ဗျတို့ဖြင့်ပြည်သူလူထုကမြန်မာနိုင်ငံတွင်တက္ကသိုလ်ဖွင့်လှစ်ပေးရန်အင်္ဂလိပ်အစိုးရကိုတောင်းဆိုမှုများပြုကြရာဆိုရက်အဲ့ဒီသဘောဘောကစာရွက်ထကြီးကဘာတွေလဲတက္ကသိုလ်ဖွင့်ပေးဖို့ပြည်သူတွေတောင်းဆိုထားတဲ့စာတွေပါမင်းကြီးအိုးကောအင်္ဂလိပ်နယ်ချက်အစိုးရသည်လဲပြည်သူလူထု၏တောင်းဆိုချက်ကြောင့်ရန်ကုန်ကောလိပ်နှင့်ယုဒတန်ကောလိပ်တို့ကိုတက္ကသိုလ်အဆင့်သို့မလွဲမရှောင်သာစွာတိုးမြှင့်ပေးရတော်မူဖြစ်ရာဘယ်နဲ့လုံးကြမလဲမင်းကြီးတက္ကသိုလ်ဖွင့်ပေးမှဖြစ်တော်မယ်တက္ကသိုလ်ဖွင့်လိုက်ရင်မြန်မာပြည်မှာပညာတတ်တွေများလာမယ်။ပညာတတ်တွေများလာရင်အသိဉာဏ်တွေပွင့်ပြီးကျုပ်တို့အစိုးရကိုတော်လန်ဆန့်ကျင်တာတွေလှုပ်လာနိုင်တယ်။ဒီတော့ပညာတတ်နည်းအောင်လှုပ်ထားရမယ်။မြန်မာတွေတက္ကသိုလ်ကိုသိမတက်နိုင်အောင်တက္ကသိုလ်ဥတွေကိုတင်းတင်းကြပ်ကြပ်လှုပ်ထားလိုက်ုံပေါ့။မကောင်းဘူးလား။ကိုကိုတို့ဖြင့်အင်္ဂလိပ်အစိုးရသည်1920ခုနှစ်တွင်လွန်စွာတင်းကြပ်သည့်တက္ကသိုလ်ဥပဒေကိုရေးဆွဲလေတော့ဤဒါဟာကျုပ်တို့ရေးဆွဲတဲ့တက္ကသိုလ်ဥပဒေပဲရန်ကုန်တက္ကသိုလ်ကိုဒီနှစ်1920ဒီဇင်ဘာလ1ရက်နေ့မှာအခမ်းအနားနဲ့စတင်ဖွင့်လှစ်မယ်တက္ကသိုလ်အဓိပတိစာရဂျီနေဂရက်တောက်ကရင်းသို့ကြေညာလိုက်လျာမြန်မာတို့ကိုဖိနှိပ်ချိုးနှိမ်ပြီးတစ်ဖက်သက်တင်းကျပ်စွာရေးဆွဲထားသည့်တက္ကသိုလ်ဥပဒေကိုသဘောမကျမကြေနပ်သဖြင့်ចောင်းသားចောင်းသူများကကန့်ကွက်ကြသလိုငါတို့ပညာတတ်ဖြစ်အောင်မရည်ရွယ်ပဲသူတို့နယ်ချက်အစိုးရခိုင်းကောင်းယုံတင်ပေးမဲ့ကျွန်ပညာရေးစနစ်ကိုမလိုလားဘူးဟုတ်တယ်အခုထုတ်ပြန်တဲ့တက္ကသိုလ်ဥပဒေဟာအဲ့ဒီလိုကျွန်ပညာရေးစနစ်ကိုအခေါင်တည်ဖော်တဲ့ဥပဒေပဲဒါကြောင့်ကျုပ်တို့ကန့်ကွက်တယ်သတင်းစာဆရာများကလည်းရေးတက္ကသိုလ်ဥပဒေကိုစန့်ကျင်ရေးသားကြတယ်ကျုပ်တို့လည်းလက်မခံဘူးအဒီပတီကြီးခမညာចောင်းသူចောင်းသားတွေရောသတင်းစာတွေရပါအခုရေးဆွဲထားတဲ့တက္ကသိုလ်ဥပဒေကိုမကျင်မနက်ကန့်ကွက်နေကြတယ်ခမညာအတီးပြုတ်လို့ဖြစ်ပါမလားဝဲလက်ထီဘူးအယုဘာဖြစ်လို့မဖြစ်ရမှာလဲဘယ်သူကန့်ကွက်ကွက်မကန့်ကွက်ကွက်အဲ့ဒီဥပဒေကိုပဲအတီးပြုတ်တယ်ဒါပွဲဒါပွဲကျောင်းသားကျောင်းသူများနဲ့အများပြည်သူလူထုတို့တခဲနဲ့ကန့်ကွက်နေကြသည့်ကြားမှာရင်းတက္ကသိုလ်ဥပဒေကိုအတီးပြုတ်လိုက်ရာသူတို့ထုတ်ပြန်တဲ့တက္ကသိုလ်ဥပဒေကိုအတီးပြုတ်လိုက်ပြီတဲ့ရန်ကုန်တက္ကသိုလ်တက်မိကျောင်းသူကျောင်းသားများနဲ့ယုဒတန်ကောလိပ်မှကျောင်းသူကျောင်းသားများစုစုပေါင်း400ကျော်သည်ထိုနှစ်ဒီဇင်ဘာလ4ရက်စနေနေ့နေ့လယ်တနာရီတွင်ပဟန်းရက်ရွှေကျင်ကျောင်းတိုက်ဆရာတော်ဦးအရိယာ၏ကျောင်းတွင်အစီအွေပထမဆုံးအကြိမ်ကျင်းပကြလေသည်သူတို့ရေးဆွဲထားတဲ့ဥပဒေမှာကျုပ်တို့ကျောင်းသားတွေနစ်နာစေမယ့်အချက်တွေပါတယ်အဲ့ဒီနစ်နာချက်တွေအတွက်ဖြေလျော့ပေးပြီးဥပဒေကိုပြန်လဲရေးဆွဲဖို့တောင်းဆိုကြမယ်ကျုပ်တို့ရဲ့တောင်းဆိုချက်တွေမရမချင်းတက္ကသိုလ်မတက်ပဲတပိတ်မှောက်ကြမယ်သဘောတူကြပါလားသဘောတူတယ်သဘောတူတယ်သ
မိုးတူတယ်တို့ပြင်1920ခုနှစ်ဒီဇင်ဘာလ5ရက်1282ခုနှစ်တစောင်းမုံလားပြကျော်10ရက်နေ့တွင်တက္ကသိုလ်တပိတ်ကြီးစတင်ဆင်နွှဲတော်ဤယင်းတို့တပိတ်မှောက်ကြသည့်တက္ကသိုလ်ကောလိပ်ကျောင်းသားများမှ900ကျော်600ခန့်ရှိကြရာသူတို့သည်ကျောင်းပြီး၍ဘွဲ့ရလေးလျင်မြို့အုပ်မြို့ပိုင်စသည့်အရာရှိဖြစ်နိုင်ကြသူများပင်ဖြစ်ပါ၏သို့သောသူတို့သည်ထိုရာတူးဂုံသိန်တို့ကိုမမဲ့ကိုကျိုးစည်းဝါး၏အတွက်မငဲ့ဘဲကျွန်ပညာရေးစနစ်အရနေချက်အစိုးရ၏အနိုင်ကျင့်မှုကိုအမျိုးသားရေးစိတ်ဓာတ်ဖြင့်ဆန့်ကျင်တော်လှန်ကာတပိတ်မှောက်ကြခြင်းဖြစ်ပါ၏တက္ကသိုလ်ဥပဒေရတိုင်းပဲပဟန်းအရရှိဘုံကြီးကျောင်းဇရက်တစောင်းတို့၌ခိုကတ်နေကာတပိတ်မှောက်ကြသည့်ကျောင်းသားကျောင်းသူတို့ကိုမိဘတို့ကကိုပိုင်ကားကြီးကားငယ်အသွေးသွေးဖြင့်မျက်ရည်ဆက်လက်ကြကားမိဘတို့ကလိုက်ခေါ်တော်လဲပြန်မလိုက်ကြကြည်တားရဲ့ဒီမှာအနေဆင်းရဲ့အစားဆင်းရဲ့နဲ့အိမ်ပြန်လိုက်ခဲ့ပါကွယ်နော်အမေအဲ့ဒီလိုတားတို့အိမ်ပြန်မြန်သွားကြရင်တပိတ်စကန်းပြိုးကွဲသွားမှာပေါ့မလိုက်ပြရစေနဲ့အမေထိုခေတ်ကာလကတက္ကသိုလ်ကောလိပ်ကျောင်းသားတို့မှာလွန်စွာအထက်တန်းကြကြနေလင့်ရှိကြ၏အဲ့လျင်လဲမှုရထူးထူးပေါ်တွင်တကလက်ဆောင်ဂရိပါဆောင်တို့ခြုံကားဇာချင်းတော်ဖြင့်စိန်ရှိရှိအိတ်ကြရသည်ယခုတပိတ်စခန်းဖွင့်ထားရာဗဟန်းရက်ရှိဖုံးတော်ကြီးကျောင်းစည်းရက်တစောင်းတို့တွင်ကြံကင်းအင်္ဂရီပေါ်တွင်ဖြာချမ်းခင်းကဖြစ်သလိုအိတ်ကြရသည်ဝဘူဝပိုင်းအုတ်ခဲစသည်တို့ကိုခေါင်းအုံအိတ်ကြရသည်ဆောင်းလုံလောက်မှုမရှိသဖြင့်ဆောင်းတထဲကိုအလှဲ့ကြခြုံကြရသည်ဟဲကောင်ဖြူးလူမင်းဆောင်ကျုံက၄နိုင်ပြည့်သွားပြီ။နောက်၄နိုင်ရငါအလဲပေးဆောင်။ဟာဟာလုံကြီးပါပါသွားပြီ။လောက်ကြပါဦး။စားစရာတွင်လဲရခင်ကဇွန်ခင်းတို့ဖြင့်စားကောင်းတောက်ဖွဲတို့ကိုကြာကြာနာနာစားကြရပြီးယခုတပိတ်စခန်း၌ငံပြာကြီးချက်ရေလုံပြုတ်ဟင်းတို့ဖြင့်ပကံမလုံလောက်သည့်အခါငှက်ပြောရွက်တို့ကိုပကံလုပ်ပြီးကျွေးကြရသည်။ယင်းတို့အစာဆင်းရဲအနေဆင်းရဲသည့်တိုင်မငီးမညူအလျှော့မပေးကြပဲကျောင်းသားများသည်တပိတ်တိုက်ပွဲကိုဆက်လက်ဆင်နွှဲကြရာတပိတ်တိုက်ပွဲတွင်မှတပတ်အတွင်းတနိုင်ငံလုံးသို့ပြန့်နှံ့သွားပြီးကောလိပ်ကျောင်းသားများပါမကမြမပြည်အရက်အရက်မှကျောင်းသူကျောင်းသားတို့သည်လည်းဆိုင်ရာကျောင်းများကိုတပိတ်မှောက်ကြတော့၏ထို့သို့ကျောင်းသားတို့တရလုံးကတပိတ်မှောက်ကြသည်မှာရက်20ကျော်25ရက်ခန့်ကြာသည့်တိုင်အင်္ဂလိပ်အစိုးရကတက္ကသိုလ်ဥပဒေကိုကျောင်းသားများကျေနပ်လောက်အောင်မပြင်ပေးကြသဖြင့်ရန်ကုန်တွင်အမျိုးသားကောလိပ်ပေါ်ပေါက်လာပြီးမြို့နယ်အသီးသီး၌အမျိုးသားကျောင်းများပေါ်ပေါက်လာတော့၏ပြည်သူတရလုံးကလည်းထောက်ခံအားပေးကြပြီးအမျိုးသားကျောင်းများဖွင့်လှစ်နိုင်ရေးအတွက်ဝိုင်းဝန်းပံ့ပိုးကူညီကြလျာအမျိုးသားကျောင်းပေါင်း50ခန့်ထွက်ပေါ်လာလေသည်ထိုအမျိုးသားကျောင်းတို့တွင်အမျိုးသား၏စိတ်ဓာတ်နိုးကြားစေရေးအတွက်မြမစာပေနှင့်မြမသမိုင်းကိုပုံမူအလေးပေးတင်ကြားကြ၏နဝမမြောက်မြမနိုင်ငံပြည်လုံးကျွတ်ကွန်ဖရင့်အစည်းအဝေးကြီးကိုမန္တလေးမြို့၌ကျင်းပသည့်အခါဒီကွန်ဖရင့်မှာအမျိုးသားအောင်မွေးနေ့ရွေးကြရအောင်ဘယ်နေ့ကိုရွေးကြမလဲဆရာတော်ဦးဥဒမထောင်ကြတဲ့နေ့ကိုအမျိုးသားအောင်မွေးနေ့အဖြစ်ရွေးကြပါလေကျုပ်တို့ကတော့တီပေါင်းမင်းနန်းကြတဲ့နေ့ကိုရွေးစေခြင်းနဲ့တက္ကသိုလ်တပိတ်မှောက်တဲ့နေ့ကိုအမျိုးသားအောင်ပွဲနေ့အဖြစ်သတ်မှတ်တာပိုသိလျော်ပါတယ်ဟုတ်တယ်ဟုတ်တယ်တက္ကသိုလ်တပိတ်ကြောင့်အမျိုးသားကြောင့်တနိုင်ငံလုံးအနှံ့ပေါ်ပေါက်ခဲ့တာအဲ့ဒီနေ့ဟာမြမာတွေရဲ့ဇာတိမံကိုပြတဲ့နေ့ပဲဟုတ်တယ်ဟုတ်တယ်အဲ့ဒီတက္ကသိုလ်တပိတ်ကြောင့်တနိုင်ငံလုံးအမျိုးသားရေးစိတ်ဓာတ်နိုးကြလာကြတာဒါကြောင့်တက္ကသိုလ်ကျောင်းသားတွေတပိတ်စားမှောက်တဲ့နေ့ကိုအမျိုးသားနေ့အဖြစ်သတ်မှတ်တာပိုသိလျော်ပါတယ်ထောက်ခံပါတယ်ထောက်ခံပါတယ်တို့ဖြင့်ရင်းကွန်ဖရင့်အစည်းအဝေးကြီးကတက္ကသိုလ်ကျောင်းသားများတပိတ်မှောက်သည့်1282ခုနှစ်တစောင်းမုံလားပြေကျော်10ရက်1920ခုနှစ်ဒီဇင်ဘာလ5ရက်နေ့ကိုအမျိုးသားအောင်ပွဲနေ့အဖြစ်သတ်မှတ်လိုက်ကြပါတော့သည်မြမာတို့၏နေထူးနေ့မြတ်ဖြစ်သောအမျိုးသားအောင်ပွဲနေ့အဖြစ်နှစ်စဉ်တစောင်းမုံလားပြေကျော်10ရက်နေ့ကိုသတ်မှတ်ခဲ့ကြသည်မှာယနေ့တိုင်ပင်ဖြစ်ပါတော့သည်
ချူအားပေးကြတော့ပြည်သက်ပေါ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့မြတ်မုံမူနေစာမြန်မာပြည်သက်ကုသအပ်ပါတယ်